इस रेज चटाई लिने हाँ မျိုးတော်ဒမက်စကအနီးနဲ့ဆီးရီးယားတောင်ပိုင်းရှိဒေသတချို့ကိုဖုံးကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးမြေပြင်ကလည်းတုံ့ပြန်ပြစ်ခတ်ခဲ့တယ်လို့ဆီးရီးယားလူအခွင့်ရေးစောင့်ကြည့်မှုအဖွဲ့ကပြောပါရယ်ဆီးရီးယားလေကြောင်းကာကွယ်ရေးစနစ်တွေဟာပြီးခဲ့တဲ့စတေမာလကရုရှားတည်ယူပို့ဆောင်ရေးလင်းတစီကိုမတော်တဆပြစ်ချာခဲ့မိတာကြောင့်လူသေးဆုံးမှုတွေဖြစ်ပေါ်ခဲ့ပြီးနောက်ပိုင်းပထမဆုံးအကြိမ်အဖြစ်ပြစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့၎င်းအဖွဲ့ကပြောပါရယ်အစ္စရေးစစ်တပ်ကတော့အဲဒီတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတစုံတရာမှတ်ချက်ပေးခြင်းမရှိပါဘူး။ လူအခွင့်ရေးဆောင်ကျဉ်မှုအဖွဲကောင်းဆောင်ရာမီအဒေရာမန်ကအစ္စရေးစစ်တပ်ဟာဒမတ်စကအနောက်တောင်ပိုင်းနဲ့တောင်ပိုင်းရှိဆင်ခြေဖုံးဒေသတွေနဲ့ဆီးရီးယားတောင်ပိုင်းရှိခူနေထရာပင်နယ်နယ်ဆက်ရှိပြတ်မှတ်နေရတွေကိုတနအိကြာဖုံးကျဲတိုက်ခိုက်ခဲ့တယ်လို့ပြောပါဗျာ။ Syria န <N> ိုင်ငံပိုင်းမီဒီယာကတော့ Syria လေကြောင်းကာကွယ်ရေးစနစ်ဟာဒမတ်စကအနီးမှာရန်သူပစ်မှတ်အများအပြားကိုပစ်ချခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ Syria လေကြောင်းကာကွယ်ရေးစနစ်တွေဟာခီဆဝါဒေသရဲ့ဝေဟင်ပေါ်ကရန်သူပစ်မှတ်တွေကိုပစ်ခတ်ချေမှုန်းခဲ့တယ်လို့စစ်တပ်သတင်းရင်းမြစ်အုပ်ရဲ့ပြောကြားမှုကိုကိုးကားပြီးနိုင်ငံပိုင်းရုပ်သံသာနာသတင်းဌာနကဖော်ပြခဲ့ပါတယ်။ Israel စစ်တပ်ကတော့လေယာဉ်တစ်စင်းမှထိမှန်ခဲ့ခြင်းမရှိကြောင်းညွှန်ဆိုခဲ့ပြီးလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းကိုတော့မှတ်ချက်ပြုပြောဆိုခဲ့ကြ မရှိပါဘူးအစ္စရေးစစ်တပ်ရဲ့လေယာဉ်တန်းစဉ်ဒါမမဟုတ်လေကြောင်းချီပြစ်မှတ်တစ်ခုကိုပြစ်ချခံရတဲ့ဆိုတဲ့သတင်းတွေကမှန်မှန်ကန်မှုလို့လဲအင်္ဂလိပ်ဘာသာနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်အစ္စရေးကတိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့ခိဆဝါဒေသမှာအီရန်တပ်ဖွဲ့ဝင်တွေနဲ့လဘနိုဟေဗိုလာအဖွဲရဲ့လက်နက်ကိုင်တော်တွေတီးရှီးနေတယ်လို့လဲသိရပါတယ်